ချင်းပြည်နယ်ဖားကန့်လုံခင်အုပ်စုစံခါကျေးရွာနဲ့မတန်ရံမော်ပုံကျေးရွာတွေကိုစစ်ကောင်စီတပ်ဖွဲ့တွေကဝင်ရောက်စစ်ဆေးပြီးရွာလုံးကျွမိရှုပစ်မယ်လို့ချိန်ချောင်းမှုတွေပြုလုပ်နေတယ်လို့သိရပါတယ်။အောက်တိုဘာလပထမပတ်ကစတင်ပြီးဒီကနေ့အချိန်ထိစံခါကျေးရွာတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေမကြာခဏလာရောက်စစ်ဆေးနေတာတွေကို KIA ဖက်ကပြောရင်သတင်းပေါက်ကြားသွားရင်ကျေးရွာကိုမီရှုပစ်မယ်လို့ချိန်ချောက်ပြောဆိုနေတယ်လို့စံခါဒေသခံအမျိုးသားတဦးကပြောပါရယ်စစ်ကောင်စီတပ်ကတချို့ရက်တွေမှာကျေးရွာထဲတနေကုန်နီးပါးဝင်ရောက်နေရယူထားပြီးတအိမ်ဝင်တအိမ်ထွက်အိမ်ထောင်စုစင်ရင်ဝင်ရောက်စစ်ဆေးပြီးချိန်ချောက်ဓာတ်တွေလှုပ်ဆောင်နေတယ်လို့ရွာသားတွေကဆိုပါရယ်ဒါကြောင့်စိုးရင်ကြောင်းလန့်ပြီးတခြားနီးစပ်ရာကျေးရွာတွေကိုတင်းရှောင်နေကြသူတွေလည်းရှိနေပါရယ်ရွာသားတွေအနေနဲ့တောင်ရကပြန်လာရင်လဲ KIA ကိုတည်င်းတွားဖို့တယ်လို့ဆွဆွဲပြောဆိုပြီးစစ်ဆေးနေတာတွေကြောင့် B2 တွေအတွက်တွားလာရေးပိုင်းကအစခက်ခဲတယ်လို့မော်ပုံဒေတာခန့်တဦးကပြောပါတယ်စစ်ဆေးမေးမြန်းတာတွေအပြင်ကျေးရွာအနီးဝန်းကျင်မှာစစ်တားတွေကရန်ပါရန်ကတနက်ပစ်ဖောက်ပြီးချင်းချောက်မှုတွေလည်းရှိနေတယ်လို့သိရပါတယ်စစ်ကောင်စီတပ်သားတွေဟာစံခါကျေးရွာအပြင်မတန်းရံမော်ပုံစတဲ့ကျေးရွာတွေမှာလည်းဝင်းရောက်စစ်ဆေးချင်းချောက်တာတွေလက်နက်ငယ်တွေနဲ့ပစ်ခတ်တာတွေလှုပ်ဆောင်ပြီး PDF တွေရှိမရှိလိုက်လံစစ်ဆေးနေတယ်လို့ရွာသားတွေကဆိုကြပါတယ်။ဒါအပြင်ဒေသခံရွာသားတွေကိုလည်းပြည်သူကာကွယ်ရေးတပ် PDF တပ်ဖွဲ့ဝင်တွေနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ကိုဆက်တွဲတာတည်င်းပေးတာမျိုးတွေအပြင်ပတ်သက်ဆက်နွယ်မှုတွေရှိရင်ဖမ်းဆီးအရေးယူပြီးရွာကိုမီးရှို့ပစ်မယ်လို့ချင်းချောက်ပြောဆိုနေတာဖြစ်ပါတယ်။